မာလာဟုတ်လားအင်းနေပြီးတော့နေပြီးတော့ကုမင်းထွက်သွားတာအင်းသူတော့ထွက်သွားတာနှစ်နာရီတွဲမှာပဲထားပြီးတော့ဘုံခွဲတဲ့တရင်ကြာအွန်လိုင်းလို့ဆိုးဝင်းလို့ခီးစင်သွားကန်တဲ့မသွားခင်မှာခုနလို့ BE ဖွဲ့တယ်မိုင်းရှင်းတာတော့ဘာလို့လုပ်တည်တယ်ဟုတ်တယ်ဒါဒါဘူးဘီးခွဲမတွေ့မတွေ့သွားတာပဲလားဒါမှတမင်တသက်ထားခဲ့တွေ့သွားတော့ကြော်သွားရလေဖြစ်နေမင်္ဂလာနဲ့နဲ့ခင်ဗျာဒီနေ့မနေ့ကတော့ကျွန်တော်နဲ့ဘိုးကြီးထက်မြက်နဲ့ဒါမင်္ဂလာရှိတဲ့သတင်းလေးဆွေးနွေးတော့မှာဖြစ်တယ်เนาะဆွေးနွေးကြအောင်เนาะ Good morning ပါဘိုးကြီး Good morning ပါအိညာလဲเนาะအိညာထားတိုင်းကလုံးဝ Good morning လုံးဝဖြစ်နေတာသတင်းကောင်းနေကြီးကောင်းနေအကျန်တူညံတူအင်းကြီးတူလုံးလောက်အောင်ဆက်ခါဘာဒီထူးကြပါ့မလားဟုတ်လားဟုတ်ဟန်နေပြီးတော့နေပြီးတော့ကုမင်းထွက်သွားတာဟမ်သူတော့ထွက်သွားတာနှစ်နာရီတွဲမှာပဲထားပြီးတော့ဘုံခွဲတဲ့သတင်းကြတာပေါ့เนาะဘုံခွဲသတင်းဆိုတော့အဲ့ဒီမှာခုနဒါကျွန်တော်တို့ဒီလေစိတ်တို့လေတက်တို့ဆိုတာအဲ့ဒီနေရာတွေကတကယ် red area တွေ။ဟုတ် red area တွေဆိုကျွန်တော်တို့ဒါကျွန်တော်မင်္ဂလာတောင်းလေတက်စကန်ဌာနချုပ်မှာနေတော့ဆိုရင်ဟိုပေါ့တက်သွင်းအိမ်တော်လေလိုင်းရန်ကိုသွားမယ်ဆိုရင်ကားကက်ကကက်အဝါ။ဟုတ်ဒါကျွန်တော်တို့ဒီလေရင်နေထားတဲ့ဟန်ကာတို့ပါတော့အဲ့ red area တွေကိုသွားမယ်ဆိုရင်ကက်ကအနီပေါ့နော်။အဲ့လို single single နဲ့သူကဟိုလွန်ကျိုးရေးစီးရီချတာစီးရီချတာပေါ့နော်။အဲ့မှာမှာကားဆိုရင်ကားကနလို့ officer လားအတာရန်လားအဲ့မှာမှာလုံချုံရေးကတ်တရားမတူဘူးပေါ့လေအမျိုးမျိုးအဲ့လို red area မျိုးကြီးမှာတကယ်နေရာတွေမှာတော့မှဘုံခွဲတယ်ဆိုတော့ဒါသူတွေများဖြစ်မလဲပေါ့ဘုကောင်တွေပြန်ခွဲရတာဒီတော့ကမင်းမင်းနာကားမှာအေးတော့မှာဆိုပြီးတော့ပြန်နော်လေးတဲ့ကကောင်တွေများဖြစ်နေမလားမသိဒါဒါ तू तू ਆ နဲ့ तू တော့ဒါဟုတ်ဟုတ်လေဟုတ်ရင်လည်းဟုတ်မှာပေါ့လေနော်ဘလို့ပဲဖြစ်ဖြစ် तूသူသွားပြီးတိတ်မကြဘူးပေါ့နော်နှစ်နာရီအတွင်းမှာဒီလိုမျိုးဖြစ်စဉ်ဖြစ်တယ်ဆိုတော့ဒီဥစ္စာကို तू ပြန်ကြားပါပဲဟုတ်တယ်ကြားပြီဆိုတဲ့အချိန်ညာဟိုမှာကောင်းကောင်းတော့ပြောရဲပါမလားမသိဘူးနော်တွေ့နေတဲ့အချိန်ခြီတုံကြတော့မသိဘူးလားကောင်းကောင်းဟိုကနောက်ကောင်နေ तू ကြိတ်ချင်နေပါလေသိရမလားငါကန်ကောင်းလို့ကနှစ်နာရီသားနောက်ကြဝိုင်းငါဘာနားကောင်းအောင်နော်ဟုတ်တယ်အခုလေဒါ तू သွားနေတဲ့တော်တွင်နောက်မှကြံခဲ့တဲ့ဖွဲ့တွေကို तू ကြက်ဖို့အတွက် तू လုံနေလောက်ပြီအဲပြီးတော့ကြတော့ဒီလိုနေရာမျိုးဆိုတာဆရာကြီးပြောလို့ခုနလိုပေါ့ဟိုဟိုအေးအေးဆေးဆေးဟိုဝင်သွားလို့ရတဲ့နေရာမျိုးတွေမဟုတ်ဘူးလေနော်ဟုတ်တယ်တကယ်တော့ကျွန်တော်တို့ဘက်ကအဖွဲ့တည်းကအဲဥစ္စာကိုလုံနိုင်ခဲ့တာဆိုရင်ဒါတကယ်ကုန်ယူရမယ့်ဟာပေါ့နော်ဟုတ်တယ်ဟိုနောက်ထိတွင်းထဲထိရောက်အောင်လုပ်နိုင်တယ်ပေါ့နော်ပြီးအဲ့ဒါအေးလာလေးစိတ်နော်ဟုတ်တယ်နော်အေးလာလေးစိတ်အေးလာလေးစိတ်အဲ့တမဌာနချုပ်ရှိတယ်ခင်ဗျာမှာအဲစာခါ6တမဌာနချုပ်ရှိတယ်တကယ်လေးရအကြီးကိုကျွန်တော်အဲ့မှာနေတော့အဲတမဌာနချုပ်ကိုအမြဲတမ်းသွားရတယ်သွားရတဲ့ခါတိုင်းမှာအဲအေးလာလေးစိတ်အဲဒီပြည်လင်းပြည်လန်းကြီးအဲပြည်လန်းကြီးကနေသွားဘူးလေအဲပြည်လန်းကြီးကနေအဲ့ဒါဟိုဟာဖြစ်တယ်ဗျာဆရာကြီးလမ်းကောင်းတယ်ဟုတ်တယ်ဟိုကုန်းကြီးလမ်းကြီးဆိုတော့လမ်းကောင်းတယ်ပြည်လန်းကြီးဆိုတော့တိရဟိုဘက်ကသွားရဆိုတော့အော်အဝေးအဲ့လိုမျိုးအစင်းစင်းနေသွားတာနောက်တစ်ခုကကျွန်တော်တို့ဒီသူတို့ခီးစင်ပေါ့နော်ခုနကတော့ဟိုမင်းအွန်လိုင်းလို့ဆိုးဝင်းလို့ခီးစင်သွားကန်တယ်မသွားခင်မှာခုနကလို့ BE ဖွဲ့တယ်မိုင်းရှင်းတာတော့ဘာလို့လုပ်နေတယ်ဟုတ်တယ်ဘီးဖွဲ့မတွေ့သွားတာပဲလားဒါမှတမင်တသက်ထားခဲ့တွေ့သွားတော့ကြော်သွားရလဲဖြစ်နေဘီးဖွဲ့မိုင်းချင်းဖွဲ့ရှိနေရတော့မှဒါထပေါက်တယ်ဆိုတော့တကယ်ဟုတ်ကျွန်တော်ပြောရနေထဲထဲကကောင်းနေတော့နောက်ကောင်းနေလို့နော်ဟိုသူကလည်းသူလုံချွင်းလဲအစင်းစင်းယူရမယ်ပြီးတော့ကြတော့ဒါတမင်ဒါဟိုဘယ်လိုပြောမလဲဟိုတိုင်းမှုတတ်မှမှုလည်းပဲမဟုတ်ဘူးအဲဒါဒါကာကွယ်ဦးစီးချုပ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲအဲ့လိုပုံစံမျိုးယူတာမင်းအောင်လိုင်းကိုယ်တိုင်သွားတဲ့ခီးစဉ်အဲအဲ့လိုခီးစဉ်မှာအဲ့လိုမျိုးဖြစ်တယ်ဆိုတော့ဒါဒါလည်းကူကူနဲ့ဟိုဟာဖြစ်တာတော့မဟုတ်ဘူးပြန်စဉ်းစားကြရတယ်အများကြီးရှိတယ်ပေါ့နော်အဲကြောင့်ဘလိုပဲဖြစ်ကျွန်တော်ကတော့ပြောလေအဲကိုယ့်ဘက်ကပဲလုံနိုင်တာပဲဖြစ်ဖြစ်တို့ချင်းချင်းလုံတာပဲဖြစ်ဖြစ်ပေါ့နော်ဒါတမင်ရန်တိုက်တာဗျာပြောရတော့ကြာနေရောဒီအားလည်းတစ်ခုပေါ့နော်အဲ့အဲ့မှာဘယ်ထပ်ပြီးဖြစ်သေးရလားဟုတ်ဟိုပါလေ fix win 3 scene ဒီနေ့လားမနေ့ကနိုဝင်ဘာလ6ရက်နေ့မနေ့ခင်း7နိုင်7နိုင်နောက်ပိုင်းဆိုတော့ဒါရုံးချိန်တွင်ပေါ့ရုံးချိန်တွင်ဟိုမှာ fix win 3 scene ဒါဟိုအဲ့လာလေးစိတ်ကိုတိုက်ခိုက်တာပေါ့နော်တိုက်ခိုက်တာအောင်မှခုနလိုဟိုရွာ3ရွာမှာ3စီးပေါ့နော်ကြာတာပထမရွာမှာတော့ကြောင်ရီအဲကြောင်ရီကြီးရွာတဲ့နောက်တစ်ခုကကြံကင်းစုကြီးရွာဟုတ်အဲနောက်တစ်စီးကကျတော့ကျွန်တော်တို့နတ်နောင်းကြီးရွာ3စီးလုံးဒါဟိုပြတ်ကျသွားလို့ပါတကယ်တမ်းပြတ်မကျပဲနဲ့ဒါသူတို့ဒါလေးစိတ်အထိရောက်အောင်ဟိုတိုက်ခိုက်နိုင်နေမယ်ဆိုရင်တော့တကယ်အားရဝမ်းသာစေတကယ်တည်နေပဲပေါ့လေဆိုဒါကလည်းကျွန်တော်ထင်တယ်အဆမ်းပေါ့လေဟုတ်ဟုတ်အဲအဆမ်းပေါ့နော်အစိမ့်မလာသေးဘူးဆမ်းကြည့်တာအဲဆီလိုဆမ်းတာဆီလိုဆမ်းကြည့်ပြီးတော့အဲ့နေရာတွေကဆရာဟိုဟာ
အဲတနည်းနဲ့တနည်းအဝေးပြဟုတ်ဟုတ်ကျွန်တော်တို့တည်သလောက်ဆိုရင်လေဟုတ်တယ်အဲ့ဆင်းဆင်းသွားရတာတွေရှိတယ်ပြီးရင် gate တွေရှိတယ်ဟုတ်တယ်အဲ gate တွေကလည်းဒါအခုနောက်ပိုင်းဆိုရင်တော့အဲတော်တော်ကိုဒါတင်းနေကြက်ကြက်လောက်ထားတာတွေရှိတယ်အင်အားတွေတိုးချတာတွေရှိတယ်ပြီးရင်ကင်းပတ်တာတွေကင်းမုံဝတ်တာတွေရှိတယ်ဟုတ်တယ်အဲအဲ့ကြောင့်အကြောင်းအဖွဲ့တွေကဒါတည်ကြပါလေကျွန်တော်အထင်ပေါ့နော်ဒါဆန်းသက်တာမျိုးပဲကျွန်တော်တို့ယူဆတယ်ဟုတ်တယ်အဲတကယ်သာဟိုဟာဖြစ်မယ်ဆိုရင်ကျွန်တော်ဒီလောက်ထိသတင်းတွေလည်းရနေတာပဲပြတ်မလားဒီကောင်းနေလာတဲ့သတင်းတွေရှိမယ်ပြန်တဲ့သတင်းတွေရှိမယ်ရောက်တဲ့သတင်းတွေရှိမယ်အဲအဲ့လိုဟာတွေကိုစုံစမ်းပြီးတော့အတိအကျကျွန်တော်ကသိကြရဲဆိုရင်ပြင်းပါပေါ့အများကြီးကြောင်းပြောဟုတ်လားအဲဒီလိုတော့ဒါဟိုဟာဖြစ်အောင်မလုပ်ပါဘူးဒါမဲ့လည်းအဲ့ဟာကိုကြည့်ချင်းအဖြစ်ကျွန်တော်အဖွဲ့တွေကစော်နေပြီစော်တော့မယ်အဲပြီးရင်နေပြီးတော့လိုနေရာမျိုးမှာနေပြီးတော့ဒီကောင်းနေဖင်ချင်းနေရပြီတဲ့ကျန်တဲ့နေရာတွေမဟုတ်တော့လေနော်နေပြီးတော့ထိပါတက်လာနေပြီပြီးတော့ကျတော့ဖြစ်စဉ်ကရက်ဆက်ဖြစ်တာအဲအရင်တော့ဆိုရင်ဆိုင်မမီလာဟိုကျွန်တော်အဲဒီလာထဲမှာဖြစ်သွားဆိုတော့နောက်2လ3လနေမှာတစ်ခါဟုတ်တယ်နောက်2လလောက်နေမှာတစ်ခါအဲအဲ့လိုမျိုးပုံစံမျိုးတွေဒါကျွန်တော်သွားပြီးတော့လုံနိုင်လောက်တာရှိတယ်ပေါ့နော်ခုကြအောင်ရက်ဆက်ပါချလာချတယ်ဟောနေတော်တော်ကျင်းနေလာပြီတဲ့ဟောမင်းတို့ကောင်နေမနေ့ကမှဖြစ်ထားဟောဒီနေ့ထက်ချခံရပြန်ပြီညအဲတေချာပေါက်ထောင်းပြီကျော်စစ်တက်ကကောင်နေတည့်ရတိုင်းပဲတည့်ရမှာပထမတစ်ခါဖြစ်ကနေကသူတို့ကိုတေချာပေါက်ဟိုပြဿနာရှာမယ် pressure ပေးမယ် pressure ပေးမယ်တန်းစီမယ်လူစစ်မယ်လူစစ်မယ်ပြန်ပြီးရင်တန်းစီတဲ့ကောင်ပါရခံပြေကွက်နေတဲ့ကောင်ဘာမဖြစ်ဘူးစစ်တပ်မှာတော့တန်းစီတဲ့ကောင်ကတော့ဆဲခံရတာတော့ပါရိုက်ခံဟုတ်တယ်အဲအဲ့လိုပုံစံမျိုးနဲ့သူတို့ကြက်မှရစ်မယ်ပြီးရင်ဒါရေးယူဖို့လုပ်တာရှိမယ်အဲ့လိုလုပ်ပြီးမှမကြောက်ဘူးနောက်တော့ကတက်ပြီးတော့ဒါမနေ့ဒါဒီနေ့ဖြစ်တယ်ဆိုနောက်နေ့ထပ်ပြီးပြင်ခံရတယ်ဆိုတော့သွားပြီးအကောင်နေတည်ရမလားဘယ်လိုပဲဖြစ်ဖြစ်လေတက်တို့လေစိတ်တို့ဖြစ်ရောကျွန်တော်ကဒါဟုတ်တယ် good morning ဖြစ်နေတာ good morning ဖြစ်နေတာပြီးတော့အဲ့လိုပေါ့နော်ကျွန်တော်ကမထီရောက်လိုက်တဲ့ဟာကိုကျွန်တော်ကအားမလို့အားများဖြစ်တာဒါပေမဲ့အဲ့မထီရောက်လိုက်ဘူးဆိုရင်တော့မှသူတို့ထဲမှာဒါဟိုជីជីမမဒါဟိုဟာဖြစ်တဲ့ဟိုဟာတွေရှိတယ်ပေါ့နော်အဲဆိုတော့ခုနကပြောတဲ့ဒါရေးယူလာတွေအဲအဖတ်စားတာတွေရေးညစ်လာတွေပေါ့နော်ပြီးရင်ဒါကောင်းနေပြင်ပန်းပြီစစ်ပန်းတယ်ဒီစစ်ပန်းအဲလုံကျွေးရတော့ဒါတောက်လျှောက်တောက်လျှောက်သူတို့တွေကိုထားတာမျိုးတွေရှိလိမ့်မယ်ပြီးရင်ကြည်လန်သာစားပွားနဲ့နေနေရတဲ့ဟာမျိုးတွေဖြစ်လိမ့်မယ်ပြီးတော့အချင်းချင်းမယုံမကြည်ဖြစ်ပြီးတော့ပြဿနာရှာတာမျိုးတွေသူတို့ကြုံရလိမ့်မယ်အဲပြီးရင်တယောက်နဲ့တယောက်မတည့်တဲ့ဟာတွေသူထိုးတော့မှာဆိုပြင်စစ်တက်တဲ့ကောင်နဲ့တကောင်နဲ့ကောင်တည့်တာမဟုတ်ဘူးတည့်တာမဟုတ်ဘူးလေတသဘူဆိုးတယ်အခုနလိုရပိုင်ခွင့်ရှိတဲ့ကောင်ကခုနလိုဝင်ကြည့်ပြီးတော့ဟိုအမြဲတမ်းဟိုခုနလိုလုံကြုံရေးတို့ဘာတို့ပတ်စံဝင်ဝင်မရှိတဲ့ကောင်တွေကနင်းပြပဲဟုတ်တယ်အဲ့မှာခုနလှဲ့ကင်းတို့ပကင်းတို့ကားပေါ်တက်အတန်းစီဟာလူစစ်ပြန်ကားပေါ်တက်ကားပေါ်ပြန်ဆင်းလို့ရှင်လူစစ်အတန်းစီဒါဒီလောက်ပဲလုံနေတာတခုခုဖြစ်ပြီဆိုရတယ်ပြတ်တုံနေပြတ်တုံနေပြီးရင်တောင်းတောင်းကြည့်မြရကြောင်ကြည့်မြရကြဒီချိန်မှာခွင့်ရေးလေအဲ့ကြောင့်သူတို့စီမှာရှိတဲ့တောင်းရင်ရှိတဲ့လူဟိုကောင်မဖြစ်နိုင်ဘူးလားအဲဒီကောင်လောက်တာမဟုတ်နိုင်ဘူးလားအဲသူမိမပြီးမှဘလို့ဟွာဖြစ်နေတာကိုင်းပြီးအဲ့မှာအချင်းချင်းနေတည်ရမလားဒါသူတို့ရဲ့ဒါချက်ထဲထဲမှာရှိတဲ့စီလုံးညညို့ပြပြစီတာငโกတဲ့ကမရှိတဲ့စီလုံးညညို့ပို့ပြီးပြပြစီတဲ့ချက်တွေဖြစ်တယ်ဘာပဲဖြစ်ဖြစ်ပေါ့နော်ဒါကျွန်တော်ဘက်ကထိရောက်တယ်လို့ပြောအောင်ဟုတ်ပါဘူးနေ့စဉ်ရက်ဆက်လုံနိုင်တဲ့ဟာလည်းတကယ်အားရကြအောင်တယ်ဒါမကွဲသည့်တိုင်အောင်ပေါ့နော်ကျွန်တော်ဘက်ကအားရကြအများကြီးရှိနောက်တစ်ခုကကျွန်တော်တို့စကိုင်းစကိုင်းတက်တူတက်တူတယ်မှာ150စာသွားတင်တာစာသွားတင်တယ်150တက်ဆွဲထားတဲ့ဥစ္စာတွေကိုပြင်းတာပေါ့နော်မနက်ခင်းစော်တာလဲမနက်ခင်း9နာရီကျော်ဆိုတော့ဒါဒီအင်အား90ကိုတိုက်ခိုက်ခံရလို့ဒီစကိုင်းတရာဟိုပါပေါ့စစ်စေးကြီးကဟိုပါပေါ့တမ33ခွဲတွေကိုစစ်ကူတန်းတောင်းတာအဲအဲတန်းကောင်းတောင်းတဲ့ချိန်မှာစစ်ကူလာတဲ့ကားကိုစော်လိုက်တော့ထပ်ပြီးတော့နာကားပြန်ပလန်လဲပလက်လန်ဝါအဲအဲ့ဟာလည်းမိုက်တယ်အဲ့ဒါဖြစ်စဉ်က3ခုဖြစ်မှာရှင်လေကျွန်တော်ထင်ပါတော့အဲ့ချက်မှာ3ခုတွေ့ရတယ်မမတို့ကတော့အဲဒီတက်တူဝင်းထဲမှာလုံရွေးယူထားတဲ့အယောက်90အဲကောင်နေရှိတဲ့ဒါဂိတ်ကိုသွားပြီးတော့ပြင်းဟုတ်အပြင်းတဲ့အချိန်မှာအတုံးယုံနေဖြစ်ကြမယ်အဲပြီးရင်အခုနလိုဆိုင်ပြောတဲ့တမန်33ကစစ်ကူလာတယ်လာတဲ့အချိန်မှာလမ်းမှာပြင်းတယ်အဲမှာအတုံးယုံနေဖြစ်ကြမယ်အဲဟိုမှာ9ယောက်ထားဒီမှာ9ယောက်ထားဘောတော့ပြီးရင်အဲလိုမျိုးဖြစ်စဉ်ဖြစ်လို့ဆိုပြီးတော့အတွင်းထဲကောင်နေကအပြင်ကိုထွက်လာတဲ့အချိန်မှာဂိတ်ပေါက်ကောင်မှာထပ်ပြီးတော့ပြင်းခံရတယ်အဲအဲ့မှာ10ယောက်ထားယောက်20လောက်ဖြစ်တာဟုတ်နော်အဲကြအဲဥစ္စာကဟိုတကယ်အောင်ပြောရင်စနီးဖြူပါပဲစနီးဖြူပါဟုတ်တယ်ကျွန်တော်အရင်နေ့ကဖြစ်စေခြင်းတဲ့ဟာပေါ့နော်ကျွန်တော်တို့ချိုးပိုင်းနေမှာကျွန်တော်အကြံဉာဏ်တွေပေးကြတယ်အဖွဲ့တွေနဲ့တွေ့တဲ့အခါမှာအဲ့လိုမျိုးအဲအကြံဉာဏ်ပေးကြပေးကြတဲ့အခါမှာအဖွဲ့တွေလှုပ်တော့လှုပ်တယ်ဗျာဟိုအစောပိုင်းကာလတွေပေါ့နော်လှုပ်တော့လှုပ်တယ်ချိုးကြတော့ဟိုဒီတပွဲလှုပ်ဖို့အတွက်ပဲသူတို့မှာဟိုပမာဏရှိတယ်ပေါ့နော်ခရမ်းပဲဖြစ်ဖြစ်လက်နက်ပဲဖြစ်ဖြစ်လူရားပဲဖြစ်အဲအဲ့တပွဲပြီးသွားတဲ့ตัวไอ้อโจเม็ดย่าออกเนาะลงไล่တယ်ပြီးရတယ်ပြန်ဆုတ်อ่ะအများဟုတ်တယ်ဟုတ်တယ်နောက်ထပ်ဒါမဲ့ဟာကိုထပ်ပြီးတော့အခုလိုမျိုးအโจเม็ดย่าออกလုံနိုင်ခဲ့တာ
မလွယ်ကူခဲ့ဘူးပေါ့เนาะမလွယ်ကူခဲ့ခုနောက်ပိုင်းじゃအဲ့လိုဟာမျိုးတောက်လျှောက်တွေ့ရအဲ့ဒါကဒါစဉ်းနှီးပြပါဒါရဲ့ဟုတ်ဟုတ်တကယ်ပြောရင်အခုဖြစ်တဲ့နေရာကိုလာတဲ့ကောင်ထပ်ပြင်းတယ်ဟုတ်တယ်ဖြစ်တဲ့နေရာကိုဘယ်ကောင်နေလာမလဲဆိုတော့ကျွန်တော်တို့ပြည့်လို့အဲကျွတ်တက်ထားလို့ကျွတ်တက်ထားလို့သိရမှာဟုတ်တယ်ငါတို့ဒီနေရာကိုပြင်းရင်တော့ဒီကောင်နေကိုခေါ်ပါပဲလာတဲ့ခါကျရင်ဘယ်ကနေဖြတ်ရမှာပဲဖြတ်ရတဲ့ခါကျရင်ငါတို့ကပြင်းမယ်ဟုတ်တယ်အဲပြင်းတာခုနကလို့ဂိတ်ပေါက်ကမှဖြစ်လို့အထဲတရားကောင်တွေထွက်လာတဲ့အခါဘယ်နေရာတော့ကြော်ရမှာပဲတကယ်အဲ့ဒါတကယ်စိတ်မှန်ခံခွဲမှုတကယ်ကောင်းတာပေါ့နော်တကယ်ကောင်းတာတကယ်ဟုတ်တယ်ဘယ်ကနေပြီးစစ်ကူလာလို့ရှင်ငါတို့ကဘယ်လိုဆုံးဆော်မယ်နော်ဒါဟိုကျွတ်တင်မိုင်းနေထောင်ထားဟုတ်တယ်ဟုတ်တယ်ဒါမျိုးလေးကတကယ်အစင်စင်အစင်စင်အဲ့အစင်နေပြီးပါရုပ်ဒါဒါတိုင်းသားဤအော်တွေဆိုရင်အရင်တုန်းကအဲ့ပုံစံမျိုးအရန်ကြွညက်တယ်အရန်ကြွညက်တယ်ကျွန်တော်ဘာနဲ့မှမပြမိုင်းဖြစ်စင်တယ်ပဲကြည့်ဒါတော့ရှေ့လန်းနေသွားပြီဆိုတဲ့အခါမှာမိုင်းဖြစ်စင်ဖြစ်တယ်ပေါ့နော်ဖြစ်စင်ဖြစ်လူအော်ပြူပြူပြဲဖြစ်သွားမိုင်းမင်းနင်းခံလဲရတာလေလာပြစ်တာမဟုတ်ဘူးဆိုင်ဟုတ်တယ်လာပြစ်တာမဟုတ်ဘာမှဒါတိဆိုင်ပြီးတော့ပြစ်သွားတာမဟုတ်ဘူးမိုင်းနင်းလိုက်နင်းလိုက်တော့ကြတော့အဲ့လိုမျိုးဖြစ်သွားလို့ဒါဒီကိုစီမှာရှိရဲ့ရဲဘော်တယောက်က6ပြတ်သွားတယ်6ပြတ်သွားတယ်အဲ့ပြတ်သွားရဲ့ဆိုတဲ့အချိန်မှာကိုစီကလူထီတော့ဒေါသထွက်ကြတယ်စိတ်တူကစိတ်တူပြီးဒေါသထွက်လို့ဆိုပြီးတော့လိုက်ပြစ်စရာလည်းဘူးမှမရှိဘူးမိုင်းလင်းနင်းလိုက်တာကြောက်ตัวไม่ใช่อ่าๆเนี่ยออดอไลถั่วไอ้พี่ไอ้กองอ่ะเราก็อะไรตอได้ตองเนี่ยဖြစ်တဲ့အတွက်အလိုဟိုတွေးထွက်လွန်လာတော့ဘာလို့ဖြစ်မှာအရန်ဆိုးရင်อ่ะဟုတ်အဲ့လိုမျိုးအဲ့လိုဖြစ်ပြီးဆိုတဲ့အခါကျရင်ချက်ချင်းဒါ dressing ကိုင်တာမျိုးလှုပ်ဖို့အတွက်ကိုအဲကျွန်တော်အမြန်ဆုံးလှုပ်ရတယ်ခြေထောက်တွေဖြတ်တင်တာဖြတ်အဲပြီးရင်ရိုးတွေဖြတ်တင်တာဖြတ်ပြီးရင်တွဲပြီးချုပ်အဲအဲ့လိုမျိုးပုံစံမျိုးသူရောတွေဖြတ်ထုံးပေါ့နော်အဲ့လိုလှုပ်ပြီးရတယ်ကျွန်တော်ကထမ်းဖို့အတွက်လှုပ်ရဟုတ်တယ်အဲ့ကောင်ထမ်းမထမ်းလို့မရတော့ကောင်ချီတောင်ကျိုးသွားအဲ့ကြအဲ့ကောင်ထမ်းတော့တွေ့တယ်ဟိုနှစ်ယောက်သုံးယောက်ပါအဲကျောင်းကအဲ့မှာဝါခုတ်ရတယ်ဝါခုတ်ရတယ်ဒါမှမဟုတ်လေမျောခုတ်ရတယ်ပေါ့နော်အဲ့ဖြစ်စဉ်ဖြစ်တဲ့နေရာကနေပြီးတော့နေတဲ့နေရာမှာရှိတဲ့ဝါတို့မျောတို့ကျွန်တော်ကသွားခုတ်တဲ့ကောင်မှာထက်နင်းတယ်ဟုတ်တယ်ဘာလို့လဲဆိုတော့အဲ့မျောခုံးဝဲနေမှာထပ်ထောင်လာတယ်ဝါခုံးဝဲနေမှာထပ်ထောင်လာတယ်တို့မှာပဲဟိုမလုံးလို့လာကောက်မှာပဲဆိုအဲ့အဲ့ဒါပြောသူတိနေဟာသူတိနေဟိုချိန်မှာလေဘုရားတော်လိုင်းရဲဘော်တွေကျွန်တော်တို့ကြည့်လိုက်ဟိုဒီမျိုးဝါယူကြည်တွေပေါ့နော်စိုင်းဘုတ်မှာစစ်တပ်နဲ့ပတ်သက်တဲ့ဟာဟိုလှုပ်ဆော်တဲ့ဟာမျိုးတွေစိုင်းဘုတ်တွေမှာရေးအဲ့စိုင်းဘုတ်သွားဖြုတ်တာနဲ့ဘုံကွဲကွဲအဲဒါမျိုးတွေပေါ့နော်အဲ့လိုပုံစံမျိုးတွေခုနောက်ပိုင်းမှာကျွန်တော်ဖွဲ့ရရန်လုံနေတာဒါအရင်တော့ကလေးကအခန်းစားရခဲ့ဘူးတဲ့ဟာတွေကျွန်တော်ပြောပြပါအဓိကတော့အဲ့ဒါစစ်နီးပြူပါပဲပေါ့နော်စစ်နီးပြူဒီဟာကိုလာပြီးတော့ဖြစ်လို့အူရဖားရနဲ့ပြေးချလာတဲ့အချိန်မှာနောက်တစ်ခါထပ်ကြုံလိုက်တာအလူလူအလူလူဘွားတွေပြောင်းသွားတယ်ဟုတ်လားရှေ့ရကောင်အမိလိုက်တာအဲ့လိုပုံစံမျိုးတွေတခြားဖြစ်လာတယ်အဲ့ဒါကကျွန်တော်တပ်ဖွဲ့တွေရဲ့စွမ်းဆောင်ရည်မြင့်လာတယ်ပြီးတော့တွက်ချက်တဲ့ဟာတွေပေါ့နော်ဖြစ်နိုင်ခြေတွေခံမှန်းရက်တွေအဲ့ဒါတွေကဟုတ်ဒါစစ်နီးပြူပါကြကြတွက်ချက်လာနိုင်တယ်အခုနပြောတဲ့ဟာပေါ့နော်ဒီနေရာကိုလို့ရင်ဒီနေရာလာကိုလာမှာဒီကောင်ကိုခေါ်ခေါ်မှာไอ้กองขอไอ้กองเบลั้นโอ่ဖြတ်ကိုဖြတ်အဲ့ခါကျရင်ငါတို့ကဘယ်ဖွင့်နေဘယ်လိုလုပ်ဖြတ်တော့ပိတ်ဆိုမယ်တားစီမယ်အဖောက်ခွဲတိုက်ခိုင်းမယ်အဲ့လိုပုံစံမျိုးတွေလောက်လာနိုင်တာကကျွန်တော်တို့တက်ဖွဲ့တွေအတွက်တကယ်အားရကြကောင်းတယ်ပေါ့နော်ပုံမှန်အတိုင်းပြောမယ်ဆိုရင်ခုနကလို့ဂိတ်မှာစောင့်နေတဲ့ကောင်ဘင်းခဲ့ပြီးတော့ကျွန်တော်ပြန်သွားလိုက်မယ်ဆို5ရောက်ပဲကြာရင်ကြာဟုတ်တယ်ခုတော့လာကူတဲ့ကောင်ကြာတယ်ထွက်လာတဲ့ကောင်ကြောင်တော့ကောင်ထွက်ကြတယ်ရောင်း20ဖြစ်သွားတာဒါတကယ်အကျိုးမြတ်ရတဲ့ဟာပဲပေါ့နော်အဲ့တော့ကျတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့အားရကြကောင်းတယ်တတိယညဟို good morning and ring la morning ဒါတော့ကျွန်တော်နဲ့ဘုရားထံပြန်တဲ့ဒီနေ့တကယ်မင်္ဂလာသတင်းလေးကိုပြောပြသွားတာပဲဖြစ်တယ်ပေါ့နော်နောက်နေ့မှလည်းဒီထက်ကောင်းတဲ့သတင်းလေးကိုစောင့်မျှော်ကြည့်ရှုပေးပါဦးလို့ပြောချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်